တရားရဂိုင်းနှုံနှက်တိုက်စစ်စစ် Brands ညက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပနုပြူထားပါရပြည်သူများအားလုံးမင်္ဂလာပါ Facebook ခွန်ကဏ္ဍကနေကြိုဆိုလိုက်ပါရယ်ဒီကနေ့ Facebook ပေါ်မှာရေးပန်းစားတဲ့အကြောင်းအရာလေးတွေကိုပြောပြချင်ပါတယ်ပထမဦးဆုံးတစ်ခုကတော့ရန်ကုန်တိုင်းဒေသကြီးလွတ်တော်မှာအစိုးရအဖွဲ့ကတင်းတထောင်တန် Ford ကားဝယ်မဲ့အရေးကိုလွတ်တော်ကိုယ်စားလှယ်တွေကကန့်ကွက်ကြရင်းနဲ့အဲ့ဒီကားကိစ္စဟာအခုရက်ပိုင်းတော်တော်ကိုရေးပန်းစားနေပါတယ်ဒါကြောင့် Facebook ပေါ်မှာလက်တံပြောင်းလာတဲ့ကတ်တွန်းစီရီရဲ့ Ford ကားဝယ်မဲ့ပြောတဲ့အစိုးရအဖွဲ့ကိုတယောထားတဲ့ကတ်တွန်းပုံလေးတွေကလည်းဒီရက်ပိုင်းအတွင်းရေးပန်းစားလုပ်နေပါတယ်နောက်ထပ်အကြောင်းအရာတစ်ခုကတော့ YBS ကားပေါ်မှာကားဒရိုက်ဘာကိုဆဲဆူချိန်မောင်းတဲ့ခီးတဲ့တူကိုတခြားခီးတဲ့တွေကမောင်းချတဲ့ဖြစ်ရပါအဲ့ဒီရုပ်သက်ဖိုင်ကိုတော့ Sunny Tide ဆိုတဲ့ Facebook အကောင့်ကနေတင်ထားတာပါ73မိနစ်နီးပါးကြာမြင့်တဲ့ဒီဗီဒီယိုဖိုင်မှာတော့ခီးတဲ့တူကနေရင်မောင်းဖြစ်တဲ့သူကိုကားကိုမြ мян မောင်းဖို့လမ်းရှင်းနေတာကိုလိတ်လို့မောင်းတယ်ဆိုပြီးတော့ဆဲဆူချိန်မောင်းနေတာကိုတွေ့ရပါတယ်အဲ့ဒီနောက်မှာတော့ခီးတဲ့တွေကကားကို Yes Can ကိုမောင်းဖို့ပြောခဲ့ပြီးတော့ကားမှတ်တိုင်တစ်ခုအရောက်မှာတော့ချိန်မောင်းတဲ့သူကိုကားပေါ်နေမောင်းချလိုက်ပါတယ်ရုပ်တံဖိုင်ကိုကြည့်ရှုတဲ့သူကတသိန်း9000ကျော်နဲ့ဝင်းမြတဲ့သူကတော့8000ကျော်ရှိခဲ့ပါတယ်။အောက်ကပေးထားတဲ့မှတ်ချက်တွေကလည်းကြိုက်တဲ့ကွာစောင့်ကန်ချလိုက်ရမှာမတရားမှုမှန်သမျှကိုဒီလိုညီညွတ်ရင်ဘယ်ကောင်းမှလူရင်းချင်မလို့ရဲတော့ဘူးဆိုတဲ့မှတ်ချက်တွေလည်းပေးပို့ပြီးတော့ရေးသားခဲ့ကြပါတယ်။ 7TV ရဲ့ Facebook ခွန်ကဏ္ဍကတော့ဒီလောက်ပါပဲ။ရိတ်သမျှအားလုံးကျေးဇူးရှင်လန်းကြပါစီရှင်။